မင်္ဂလာပါ YTK Movie Recap ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့နက်ပြည်ကိုရှာဖွေရင်းနဲ့မထင်မှတ်ပဲလူဘလူးကြီးတွေရှိတဲ့နေရာကိုရောက်သွားပြီးရင်ဆိုင်တိုက်ခိုက်ဖြစ်ရှင်းရတဲ့ဇာတ်ကားလေးတစ်ခုကိုတင်ဆက်ပေးခြင်းပါတယ်ဒီဇက်လန်ထဲမှာတော့ကောင်းကင်နဲ့မြေကြီးအကြားကဂွမ်တူဝါဆိုတဲ့နေမြေတစ်ခုမှာအေယာမလူတန်ကြီးတွေနေကြပါတယ်လူပီကဖုံးတော်ကြီးတွေဟာဖျားသခင်နဲ့ဆက်သွယ်နိုင်ဖို့မော်ပညာနဲ့ပြုလုပ်ထားတဲ့ပဲစီတွေကိုမြေပြင်မှာစိုက်ခဲ့ကြပါတယ်အဲ့လိုနဲ့ပေါက်လာတဲ့အပင်ကြီးတွေဟာဖျားသခင်စီမသွားပဲဘလူးကြီးတွေနေထိုင်ရာတိုင်းပြည်ကိုတက်တက်ရောက်သွားပါတယ်အဲ့ဒီမှာသူတို့တွေးလိုက်ရတာကငိမ့်ချမ်းတဲ့ကောင်းကင်ဘုံမဟုတ်ပဲသွေးဆာနေတဲ့လူဘလူးကြီးတွေပဲဖြစ်လို့နေပါတယ်ဒီလိုနဲ့အပင်ကြီးတွေကနေတဆင့်လူပြည်ကိုဆင်းသက်လာပြီးလူသားတွေကိုရက်ဆက်ကြမ်းကြုတ်စွာစားတောက်ကြတဲ့လူတန်ကြီးတွေကိုတားဆီးဖို့သူတို့နှလုံးသားနဲ့လှုပ်ထားတဲ့တရက်ဖို့တစ်ခုကိုဖန်တီးခဲ့ရပါတယ်အစင်းသင့်ဖြစ်ပြီဆိုရင်တော့ကျွန်တော်တို့ recap လေးကိုစတင်လိုက်အောင်ပါကျွန်တော်ကတော့ season တင်ဆက်သူ app သားပဲဖြစ်ပါတယ်ခင်ဗျာဇလန်လေးရဲ့အစမှာတော့ဂျက်ဆိုတဲ့ကလေးတယောက်ကသူ့ရဲ့အဖေနဲ့အတူတူနေထိုင်ပါတယ်။ကောင်လေးဟာသူ့အမေမသေးခင်ကပြောခဲ့တဲ့ဘလူးပုံမြင်ကိုအရန်ကြိုက်ညစ်သက်ခဲ့ပါတယ်။နောက်တစ်ခါမှတော့မော်ဆရာတွေဟာဖျားရှိရာကောင်းကင်ဘော်ကိုတက်ဖို့အတွက်မော်ပဲစီတွေဖန်တီးအသုံးပြုနေခဲ့ပါတယ်။ဒီလိုနဲ့မော်ဆရာတွေကနက်ပြည်ကိုတက်ခဲ့ပေမဲ့သူတို့မသိလိုက်တာကနက်ပြည်နဲ့လူပြည်ကြားမှာဘလူးတွေရှိနေတယ်ဆိုတာပါပဲ။ဘလူးတွေကဒီခွင့်ရည်တွေကိုအသုံးချပြီးမော်ပဲပင်တွေတစ်ဆင့်လူပြည်ကိုဆင်းလာခဲ့ကြပါတယ်။ဒီလိုနဲ့ဘလူးကြီးတွေကစီးစိမ်ပစ္စည်းတွေကိုတင်ပြီးလူအသားတွေကိုလည်းစိတ်ကြိုက်စားသုံးကြပါတယ်။အဲ့ဒီပုံမြင်ကိုမင်းသမီးလေးအီစဘယ်ကဖတ်ရတာကြိုက်ခဲ့ပါတယ်။နောက်တစ်ခါမှတော့မော်ဆရာတွေကဘလူးတွေကိုထိန်းချုပ်ဖို့စူးစမ်းနေခဲ့ပြီးအဲ့အထက်မှာဘလူးတွေရဲ့အသေးနှလုံးကိုတုံးပြီးမော်တရပူတစ်ခုကိုလုပ်ခဲ့ပါတယ်။အဲ့ဒီနောက်အဲ့ဒီဘယင်ကမော်တရပူကိုစောင်းပြီးဘလူးတွေအားလုံးကိုနှင်ထုတ်နိုင်ခဲ့ပြီးဘလူးတွေလည်းသူတို့တိုင်းပြည်သူတို့ပြန်သွားခဲ့ကြပါတယ်။အဲ့ဒီဘယင်လည်းတိတ်ဆုံးသွားတဲ့အခါဘယင်နဲ့အတူမော်တရပူကိုမြုပ်နှံခဲ့ကြပါတယ်။နောက်တစ်ခါမှတော့ဂျက်ရဲ့အဖေကဘလူးတွေဆိုတာတကယ်မရှိကြောင်းပြောခဲ့ပါတယ်။မင်းသမီးအီစဘယ်ရဲ့အမေကတော့အဲ့ဒီဘယင်တည်သွားတဲ့အခါမော်တရဘူကိုတင်ထားပြီးဘလူးတွေတပံကဘာမြင်နဲ့စစ်ဖြစ်ပြီးကြံရှိခဲ့တဲ့အဲ့ဒီဘယင်ရဲ့ဆွေမျိုးသားချင်းတွေကိုတပ်ပစ်လိုက်မယ်လို့ပြောနေခဲ့ပါတယ်။နောက်10နှစ်ကြာတဲ့အခါမှာတော့ဂျက်ရဲ့ဦးလေးကဂျက်ကိုမျိုးထဲမှာမြင်းရောက်ဖို့လွတ်လိုက်ပါတယ်။ဂျက်ကမျိုးထဲရောက်တော့ပြားသက်တစ်ခုကိုတွေ့ခဲ့ပြီးဝင်ကြည့်ခဲ့ပြီးအဲ့ဒီမှာအရန်ကိုလှပါတဲ့ကောင်မလေးကိုတွေ့သွားပါတယ်။အဲ့ဒီကောင်မလေးကတော့မင်းသမီးအီစဘယ်ပဲဖြစ်ပါတယ်။ဂျက်လည်းဖွန်ကြောင်နေမင်းသမီးကိုလူ3ယောက်နှောက်ယှက်နေတာတွေ့လို့မြမကားတွေကလို့နိုင်မယ်ထင်ပြီးဝင်ကျန်းလိုက်ပေမဲ့သူပဲအထိုးခံလိုက်ရပါတယ်။အဲ့ဒီနောက်မင်းသမီးရဲ့တော်ဝင်အုပ်ထင်းသူတွေရောက်လာတဲ့အခါနှောက်ယှက်တဲ့သူတွေလည်းတောင်းပန်လိုက်ရပါတယ်။ဂျက်လည်းပြတဲ့ကထွက်လာတဲ့အခါသူ့ရဲ့မြင်းလေးပျောက်သွားတာကြောင့်ခေါင်းမီးတောက်သွားပါတယ်။အဲ့ဒီအချိန်မှာပဲရိုဒရီနဲ့ဝစ်တို့ကလည်းမင်းသမီးနဲ့ဘရင်အာနာကိုတိမ့်ပိုက်ဖို့ကြိုးစားနေခဲ့ပါတယ်။သူတို့ရဲ့မကောင်းတဲ့အကြံစီကိုဘုန်းကြီးတစ်ပါးကသိတဲ့အတွက်မော်ပဲစီတွေကိုဝက်ယူထားလိုက်ပါတယ်။ရိုဒရီနဲ့ဝစ်တို့လည်းမော်ပဲစီရှိတဲ့နေရာရောက်လာခဲ့ပေမဲ့မော်ပဲစီတွေပျောက်နေတာကြောင့်တိုင်ပတ်ကုန်ပါတယ်။ဒါပေမဲ့ဘရင်တရဘူကတော့သူ့နေရာနဲ့သူရှိနေပြီးဖုံးတော်ကြီးယူသွားမှန်းသိတဲ့အခါဖုံးကြီးကိုအမြန်လိုက်ရှာခိုင်းလိုက်ပါတယ်။အဲ့ဒီနောက်ဖုံးတော်ကြီးကလည်းမြင်းရောက်နေတဲ့ဂျက်ကိုတွေ့ပြီးမြင်းကိုဝယ်ခဲ့ပါတယ်။ဒါပေမဲ့မြင်းဝယ်ဖို့ပတ်စံမပါတာကြောင့်မော်ပဲစင်နဲ့အလဲလှယ်လုပ်ခဲ့လိုက်ပါတယ်။ဖုံးကြီးကဂျက်ကိုမော်ပဲစင်ကိုရေမစိုးအောင်ထားဖို့တစ်ဖောက်ပါမာခဲ့ပြီးထွက်ပြေးသွားပါတယ်။ဂျက်လည်းကြောင်တောင်တောင်နဲ့ပဲစင်နဲ့မြင်းလဲပြီးအိမ်ပြန်လာခဲ့ပါတယ်။အိမ်ပြန်ရောက်တော့ဂျက်ရဲ့ဦးလေးကမင်းဒီလောက်တောင်မစင်စားတတ်ဘူးလားဘာညာနဲ့အတကုံអော်ပါတော့တယ်။အဲ့ဒီနောက်ဂျက်ရဲ့ဦးလေးကဒေါသထိတ်မရပဲပဲစီတွေကိုလွှင့်ပစ်လိုက်ပါတယ်။ဂျက်လည်းဖုံးကြီးတည်တည်ချာချာမာခဲ့တာမို့အသေးအတန်ပြန်လိုက်ကောက်ရင်ပဲစီတစ်စီးကတော့ကျမ်းပြင်အောက်ကျသွားခဲ့ပါတယ်။တစ်ဖက်မှာလည်းမင်းသမီးအီစဘယ်ကနန်းတော်အပြင်ခိုးထွက်လို့ဘယင်ကြီးကစူနေပါတယ်။ဒါပေမဲ့လည်းညဘက်ရောက်တော့မင်းသမီးကထပ်ခိုးထွက်ပါတယ်။အဲ့ဒီအချိန်မှာဂျက်ရဲ့ဦးလေးကဂျက်ကိုစိတ်ဆိုးပြီးမုံတိုင်းကြားထဲထွက်သွားကြောင်းစိုးရိမ်နေခဲ့ပါတယ်။တစ်ဖက်မှာလည်းမင်းသမီးလေးကမုံတိုင်းမိလို့ပြေးလာရင်ဂျက်တို့ရဲ့အိမ်ကိုတွေ့သွားခဲ့ပါတယ်။မင်းသမီးလေးကဂျက်ရဲ့အိမ်တကားကိုခောက်ပြီးအိမ်ထဲဝင်ခွင့်တောင်းပါတယ်။အဲ့အခါဂျက်ကလည်းမင်းသမီးလေးကိုအိမ်ထဲဝင်ခွင့်ပြုလိုက်ပါတယ်။ဂျက်နဲ့မင်းသမီးလေးကစကားပြောရင်းခင်မင်သွားခဲ့ကြပြီးဂျက်ကသူငယ်ငယ်ကဖတ်ခဲ့တဲ့ဘလူးပုံမြင်စာအုပ်ကိုမင်းသမီးလေးကိုပေးလိုက်ပါတယ်။အဲ့ဒီအချိန်မှာပဲကျမ်းမြေအောင်ကြာသွားတဲ့ပဲစီတစ်စီးကရေနဲ့ထိမိပြီးချက်ချင်းဆိုသလိုစတင်ကြီးထွားလာပါတယ်။ဂျက်ရဲ့အိမ်ကစတင်လှုပ်လာပြီးအေယာမပဲပင်ကြီးကပေါက်ထွက်လာခဲ့ပါတယ်။အဲ့ဒီအချိန်မှာဂျက်ကအပြင်ကိုပြေးထွက်နိုင်ပေမဲ့မင်းသမီးကတော့ပါသွားခဲ့ပါတယ်။ဂျက်ကလည်းမင်းသမီးကိုကယ်ဖို့အတွက်အိမ်ထဲပြေးဝင်သွားပြီးအိမ်ထဲရောက်ခါနီးမှာပဲဂျက်ကပြုတ်ကျမလို့ဖြစ်သွားပါတယ်။ဒါပေမဲ့မင်းသမီးကဂျက်ရဲ့လက်ကိုဆွဲထားပေမဲ့လက်ကောက်နဲ့တူဂျက်လည်းပြုတ်ကျသွားခဲ့ပါတယ်။နောက်တစ်နေ့မှာတော့ဘရင်ကြီးကဂျက်ကိုနှိုးပြီးသူ့သမီးရဲ့လက်ကောက်ကိုဂျက်ကခိုးထားတယ်လို့ဆွဆွဲပါတော့တယ်။ဂျက်ကလည်းအေယာမပဲပင်ကြီးပေါ်မင်းသမီးပါသွားတာကိုဘရင်ကြီးကိုပြောပြခဲ့ပြီးမင်းသမီးကိုသူပါကယ်တင်ပေးဖို့ခွင့်ပြုချက်တောင်းလိုက်ပါတော့တယ်။အဲ့ဒီလိုနဲ့ဂျက်နဲ့ရိုဒီတို့ပါဝင်ဘရင်နောက်လိုက်တပ်သားတွေစုပေါင်းပြီးမင်းသမီးကိုကယ်တင်ဖို့အတွက်တက်သွားခဲ့ကြပါတယ်။ဂျက်တို့လည်းအချိန်တော်ကြာတက်ပြီးတဲ့အခါမှာ
မော်ဘဲပင်ထိပ်ကိုရောက်သွားပြီးဘလူးတိုင်းမီကိုရောက်သွားပါတယ်ဂျက်တို့လည်းပတ်ဝန်းကျင်ကိုအကဲခတ်ပြီးမင်းသမီးရဲ့အမတ်သားတွေကိုတွေ့ခဲ့ကြပြီးမင်းသမီးကိုကယ်တင်ဖို့ထွက်လာခဲ့ကြပါတယ်အဲ့ဒီနောက်ရိုဒရီကဂျက်မှာမော်ဘဲစီတွေရှိနေတာကိုသိပြီးဂျက်ကိုမော်ဘဲစီပြန်ပေးဖို့ချင်းချောက်ပြောဆိုလိုက်ပါတယ်ဂျက်လည်းမတက်တာတဲ့အစုံမော်ဘဲစီတွေအကုန်ပေးလိုက်ပြီးတစည်းကိုတော့ဖွက်ထားလိုက်ပါတယ်ဂျက်ကလည်းမင်းသမီးအီဇဘယ်ရဲ့တဲလွန်စားတွေနောက်လိုက်ပြီးသူပေးထားတဲ့ပုံမြင်စာအုပ်ကိုတွေ့လိုက်ပါတယ်ဂျက်ကလည်းမင်းသမီးအီဇဘယ်ကိုဖမ်းခေါ်သွားတာကြီးမားတဲ့ဘလူးတွေပဲဖြစ်ရမယ်လို့ကောက်ချက်ချလိုက်ပါတယ်သူတို့အဖွဲ့လည်းမင်းသမီးကိုရှာနေရင်ထောင်ချောင်းမိသွားခဲ့ပေမဲ့အယ်မောင်းကထောင်ချောင်းကိုဓာတ်နဲ့ဖြတ်နိုင်ခဲ့ပါတယ်သူတို့လွတ်သွားတဲ့အခါမှာဘလူးတွေကသူတို့နောက်ကိုရောက်နေတာတတိထားမိသွားပါတယ်ဘလူးကလည်းခရစ်ကိုစားဖို့ပြင်နေချိန်အယ်မောင်းလည်းငါးကောင်ကိုလာမတီးနဲ့လို့အော်ရင်လာခဲ့ပြီးသူပါဖမ်းခံလိုက်ရပါတော့တယ်အဲ့ဒီချိန်မှာပဲရိုဒီတို့အဖွဲ့ကရေတခွန်သားရောက်နေတော့မှပဲဘလူးတွေရောက်လာပြီးဝစ်ကိုစားပစ်လိုက်ပါတယ်အောင်ရဲလေးနဲ့တူတဲ့နောက်ဘလူးတစ်ကောင်ကလည်းရိုဒီကိုစားဖို့ပြင်နေချိန်မှာပဲရိုဒီကဘရင်တရဘူးကိုထုတ်ပြလိုက်ပါတော့တယ်နောက်တစ်ခါမှတော့မင်းသမီးအီဇဘယ်ကိုဖမ်းထားခဲ့ပါတယ်နောက်ထပ်ဘလူးတွေကလည်းခရောနဲ့အယ်မောင်းကိုဖမ်းလာခဲ့ပြီးခရောကတော့ဘလူးတွေရဲ့ညနေစာဖြစ်သွားခဲ့ပါတော့တယ်အဲ့ဒီချိန်ရိုဒီကလည်းဘရင်တရဘူးကိုဝစ်ပြီးဘလူးတွေနဲ့အတူလာခဲ့ပါတယ်မင်းသမီးအီဇဘယ်နဲ့အယ်မောင်းကလည်းရိုဒီလာကက်တေနဲ့တင်ပြီးပျော်နေခဲ့ပါတယ်သူတို့ပျော်လို့မဆုံးခင်မှာပဲရိုဒီကဘလူးတွေကိုကမ္ဘာမြေကိုစစ်ခင်းပြီးနိုင်ငံအားလုံးကိုသိမ်းပိုက်မယ်ဆိုပြီးအမိန့်ပေးလိုက်ပါတော့တယ်အဲ့ဒီလိုနဲ့နေတိုးနဲ့တူတဲ့ဘလူးကအယ်မောင်းကိုစားဖို့ပြင်နေချိန်မှာပဲဂျက်ကကယ်တင်မှုရောက်လာခဲ့ပါတယ်ဂျက်ကလည်းမင်းသမီးကိုမလွတ်ပေးနိုင်တာကြောင့်အယ်မောင်းစီသွားပြီးဓာတ်တစ်ချောင်းပေးလိုက်ပါတယ်ဘလူးကလည်းမင်းသမီးအီဇဘယ်ကိုလှောင်အိမ်ထဲကဆွဲထုတ်နေချိန်မှာပဲဂျက်ကဓာတ်တစ်ချောင်းနဲ့ဘလူးရဲ့ကြောကုန်းပေါ်ကိုထိုးချလိုက်ပါတော့တယ်အဲ့ဒီချိန်မှာပဲမော်ဘဲပင်အောက်မှာရှိနေတဲ့ဘရင်ကိုစစ်သူကြီးကပဲပင်ကိုဖျက်ရမလားဆိုပြီးမေးနေခဲ့ပါတယ်နောက်တစ်ခါမှတော့ဂျက်မင်းသမီးနဲ့အယ်မောင်းတို့ကလည်းအောက်ကိုပြန်ဆင်းဖို့သွားနေကြပါတယ်ဒါပေမဲ့လမ်းမှာဘလူးတစ်ကောင်ကအိတ်နေတာကိုတွေးလိုက်ရပါတယ်အဲ့ဒီခါဂျက်လည်းပြောင်းကိုယူပြီးဘလူးရဲ့မျက်နှာထဲကိုထည့်လိုက်ပါတယ်ဘလူးလည်းပတ်ချလဲပြီးအောက်ကိုပြုတ်ကျသွားပါတော့တယ်အယ်မောင်းကလည်းမင်းသမီးကိုဘေးကင်းကင်းနဲ့ပြန်ပို့ဖို့ဂျက်ကိုမှားလိုက်ပါတယ်နောက်တစ်ခါမှတော့ပြုတ်ကျလာတဲ့ဘလူးကြီးကိုဘရင်ကတွေ့ပြီးထိတ်လန့်သွားပါတော့တယ်အဲ့ခါဘရင်ကြီးကလည်းတိုင်းပြည်အထိနာမှာဆိုးတာကြောင့်မော်ဘဲပင်ကိုခုတ်လဲဖို့အမိန့်ပေးလိုက်ပါတယ်တစ်ချိန်တည်းမှာပဲဂျက်နဲ့မင်းသမီးတို့ကလည်းမော်ဘဲပင်ကနေတဆင့်အောက်ကိုဆင်းလာနေကြပါတယ်ကင်းဆောင်နေတဲ့အယ်မောင်းကလည်းအိပ်ပျော်နေခဲ့ပြီးနိုးလာတော့ဘလူးစစ်တပ်ကိုတွေးလိုက်ရပါတော့တယ်အဲ့ခါရိုဒရီနဲ့အယ်မောင်းတို့ကိုစတင်တိုက်ခိုက်ကြပြီးဂူပေါက်ထဲရောက်သွားပါတယ်ရိုဒရီနဲ့အယ်မောင်းတို့ကလည်းတိုက်ခိုက်ရင်အယ်မောင်းကဓားကိုယူပြီးရိုဒရီကိုထိုးချလိုက်ပါတော့တယ်အောင်ရဲလေးနဲ့တူတဲ့ဘလူးကလည်းရိုဒရီရဲ့အလောင်းကိုယူပြီးတရဖူကိုသူ့လက်မှာဆွတ်လိုက်ကဘရင်အဖြစ်ခံယူလိုက်ပါတော့တယ်နောက်တစ်ခါမှတော့မော်ဘဲပင်ကိုဘရင်တပ်သားတွေကဆွဲလဲလိုက်ပြီးဂျက်နဲ့ရိုဒရီလည်းကောက်ရိုးပုံပေါ်ကျသွားခဲ့ပါတယ်အယ်မောင်းကလည်းရေထဲကိုခုန်ချလိုက်ပြီးဘရင်ကတော့သူ့သမီးဆုံးရှုံးလိုက်ရပြီဆိုပြီးဝမ်းနည်းနေခဲ့ပါတယ်အဲ့ဒီချိန်မှာပဲမင်းသမီးအီဇဘယ်ကဘရင်ကြီးစီပြန်ရောက်လာခဲ့ပါတယ်ဘလူးတွေကလည်းမော်ဘဲပင်ကြီးမရှိတော့တာကြောင့်တိုင်ပက်ကုန်ကြပါတယ်ဒါပေမဲ့ရိုဒီစီကမော်ဘဲစီတွေကိုတွေးရှိလိုက်ချိန်မှာတော့အဲ့မှာပြဿနာကစတက်တော့တာပဲဂျက်ကလည်းဘလူးတွေဆင်းလာတာကိုတွေ့ပြီးဘရင်ကိုအကြောင်းကြားခဲ့ပါတယ်ဘရင်ကြီးနဲ့မင်းသမီးကလည်းနန်းတော်စီကိုအမြန်ပြေးကြပါတယ်အယ်မောင်းကလည်းစစ်တပ်ကိုပြင်ဆင်ပြီးဘလူးတွေကိုပြန်တိုက်ခိုက်ခဲ့ပါတယ်အဲ့ဒီမှာအောင်ရန်လေးနဲ့တူတဲ့ဘလူးကလည်းရေထဲကိုပြုတ်ကျပြီးမသေးဘဲရှိနေပါတယ်ဘရင်ကလည်းဘလူးတွေကိုတိုက်ခိုက်နေရင်မင်းသမီးကိုပုံးကိုပြောလိုက်ပြီးဂျက်ကိုလည်းမင်းသမီးကိုကာကွယ်ဖို့အမိန့်ပေးလိုက်ပါတယ်ဂျက်နဲ့မင်းသမီးအီဇဘယ်ကလည်းပုံးကိုပြေးလာခဲ့ပြီးအဲ့ဒီအချိန်မှာပဲကျမ်းမြင့်ကလှုပ်လာပြီးအောင်ရဲလေးနဲ့တူတဲ့ဘလူးထွက်လာပါတော့တယ်ဘလူးကလည်းမင်းသမီးကိုဖမ်းပြီးသူ့ကိုတက်စားဖို့လုပ်နေတာကြောင့်ဂျက်ကဝင်ကူခဲ့ပြီးနှစ်ယောက်လုံးအဖမ်းခံလိုက်ရပါတော့တယ်အဲ့ဒီအချိန်မှာပဲဂျက်ကလည်းသူ့စီမှာရှိတဲ့မော်ဘဲစီကိုဘလူးရဲ့ပါဇက်ထဲကိုပစ်ထည့်လိုက်ပါတယ်ဘလူးကြီးလည်းမျိုးချမိလိုက်ပြီးမော်ဘဲပင်ကဘလူးခန္ဓာကိုယ်ကနေတစားစီပွင့်ထွက်ပြီးဘလူးလည်းကိစ္စရှောသွားပါတော့တယ်အဲ့ဒီချိန်ဂျက်နဲ့မင်းသမီးရဲ့အနားကိုတရဘူးဆွတ်ထားတဲ့လက်ကကျလာခဲ့ပါတယ်တစ်ဖက်မှာလည်းဘလူးတွေကနန်းတော်ထဲဝင်လာပြီးတောင်းကျမ်းနေခဲ့ပါတယ်အဲ့ခါဂျက်လည်းဘရင်တရဘူးဆောင်းလာပြီးနန်းတော်အပြင်ကိုထွက်လာခဲ့ပါတယ်ဘလူးတွေအားလုံးဟာလည်းဒူးထောက်ပြီးနေခဲ့ကြပါတော့တယ်ဂျက်ကလည်းဘလူးတွေကိုကိုယ့်နေရာကိုပြန်ဖို့နောက်ထပ်မနှောက်ယှက်ဖို့အမိန့်ပေးလိုက်ပါတယ်နောက်တစ်ခါမှတော့ဂျက်နဲ့မင်းသမီးလေးဟာမြန်မာကားထဲကလိုညားခဲ့ပြီးသားသမီးလေးတွေမွေးဖွားခဲ့ကြပါတယ်မင်းသမီးကလည်းဘလူးပုံမြင်ကိုဖတ်ပြပါတယ်ကလေးတွေကလည်းအဲ့ဘလူးတွေပြန်လာအောင်မလားဆိုပြီးမေးနေခဲ့တာကြောင့်မင်းသမီးကတော့တရဘူးကိုလုံခြုံတဲ့နေရာမှာထိမ့်သိမ်းထားကြောင်းပြောပြလိုက်ပါတော့တယ်ဟုတ်ကဲ့ပါအဆုံးထိကြည့်ရှုပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်နောက်ထပ်လည်းရုပ်ရှင်ဇာတ်ကားတွေကိုရွေးချယ်တင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ YNK Recap Channel လေးကို Like and Subscribe လုပ်ထားပေးကြပါအောင်ခင်ဗျာ